ลานีญาญาติอุรุเจ้าอภิเษกโมเรยัวต้นနိုင်တဲ့အတွက်အမြန်ဆုံးရိတ်သိမ်းနိုင်မဲ့နီလန်းတွေကိုတောင်သူတွေအနေနဲ့ကြိုပြီးစီစဉ်တင်တယ်လို့ပညာရှင်တွေကပြောကြားလိုက်ပါတယ်ဦးထွန်းထွန်းသိန်းသတင်းပေးပို့ထားပါတယ်ရှင်ဟုတ်ပါဘာဖတ်ပါလို့မှာစတင်ဝင်ရောက်နိုင်မဲ့ဆွဆူအေးများတဲ့လာနီญาญาတွေလူเจ้าအခါလုံးမိုးရွာတို့မြေရိတ်သိမ်းချိန်လောက်မှာနေရာဆိုင်ခွင့်တွေဆုံးရှုံးနိုင်တာပါမို
င်းတဲ့တိကျောတကောင်းပေါ့အင်းလေးကိုဆိုရင်တော့ဘုရားတော်မှာဒီစမှာမှာရောဒီမိုးဟာဘိုးရာဒီပုံပြီးမှလွန်မရောလို့ခါလုံးမိုးမိုးလေကတော့အချိန်ကောင်းမိုးတယ်။ဓမ္မကတော့ရင့်ကျင်ကြီးမှာရောနေအတွဲဖြတ်မိုးဆယ်နှစ်ရှိဖြတ်မိုးရောဓမ္မကနေတိုင်းတော့ဒီနေ့ပုံစုံမြန်မာနိုင်ငံရဲ့လူဦးရေ80ရာခိုင်နှုန်းဟာခြေတက်ဒေသတွေမှာနေထိုင်ပြီးလေယာဉ်လုပ်ငန်းကိုလုပ်ကင်ကြတာပါ။ဒါပေမဲ့မယူဖာလာကျွမ်းတော်တွေနဲ့လေယာဉ်လုပ်ငန်းကိုလုပ်ကင်ကြပြီးရာသီဥတုဖောက်ပြန်ချိန်မှာ site chain ရိတ်ချိန်ကိုမြန်ဆန်ဖို့အတွက်ခင်မီဆက်တွေနဲ့တုံးတင်တယ်လို့လည်း site ပြုကြီးရာကျွမ်းကျင်တွေကပြောဆိုကြပါတယ်။အကအကွယ်အောက်ကိုအများဆုံးရအောင်ပေါ့လေကျွန်တော်တို့လုပ်ဖို့လိုတယ်။ဆိုတဲ့အခါကျတော့အဲ့ဒီမှာတခုရှိတာကျွန်တော်တို့တက်တန်းရ site တဲ့ဥပမာစပါးဆိုရင်ကျွန်တော်တို့တက်တန်းတူပေါ့။တက်တန်းတူ site တဲ့စပါးဆိုရင်ကျွန်တော်တို့ကအလင်းအမြန်ကျွန်တော်တို့ဒါကျိတ်သိမ့်ပြီးတော့မှကျမတို့ဒီအမိုးကာရကိုရွှေ့အောင်လုပ်ရမယ်အဲ့တော့လေသမားအငယ်တွေကြတော့ဓာမျိုးတွေမတက်နိုင်ဘူးမတက်နိုင်ဘူးဆိုရင်ကျမတို့ကဒီသက်ဆိုင်ရဲ့ NGO အဖွဲ့တွေရောအစိုးရအဖွဲ့တွေရောဒီစက်တွေကိုကျမတို့ပူပေါင်းပြီးတော့ဘယ်လိုမျိုးအမိုးကာအောက်ကိုရောက်ဖို့ဒီစက်တွေနဲ့အမြန်ဆုံးကျမတို့ရွှေ့လှည့်ပြီးတော့မှရိတ်ဖို့အတွက်ဓာတွေကိုကျမတို့အခုရက်ပြင်ဆင်ဖို့လိုပါတယ်အခုဆိုတော့ဒါတော်တော်နောက်ကျနေပြီပေါ့နော်ဒါပေမဲ့အခုရက်စပြီးတော့ကျမတို့ဒီနေရာတွေကိုစက်တွေအားလုံးကိုအဆင်းပြေဖြစ်အောင်နောက်စက်မမီတဲ့နေရာတွေမှာလည်းကျမတို့ဘယ်လိုကူညီရမလဲပေါ့လေသမားအစုအဖွဲ့တွေနဲ့ဒါကိုအားလုံးကူညီပြီးတော့မှကြောက်ဖို့အတွက်ကျွန်တော်တို့လည်းလုပ်ရမှာဖြစ်ပါတယ်မြန်မာနိုင်ငံတနင်္ဂနွေလုံးမှာမိုးစဘာဆိုင်အေကပေါင်း73တန်းလောက်ရှိပြီး2012ခုနှစ်ကလည်းလေမီအေက63ကျော်ရင်းနှီးမြှုပ်ခဲ့တဲ့အတွက်တောင်တူတွေရှုံးပေါ်ခဲ့ပူပါတယ်ပြီးခဲ့တဲ့2013-2014နှစ်တွေမှာလည်းမြန်မာနိုင်ငံနေရာတချို့မှာမိုးရေချိန်ပုံမိုးရွာသွန်းခဲ့တဲ့အတွက်လေယာဉ်မြေတွေရင်းနှီးမြှုပ်ခဲ့ပါတယ်ဒါအပြင်2015ခုနှစ်ရေကြီးမှုနဲ့2016ခုနှစ်ဇွန်ဇူလိုင်ရေကြီးမှုကြောင့်လည်းလေယာဉ်မြေတောင်းချီပြီးတော့ဆုံးရှုံးခဲ့ပါတယ်ကျွန်တော်ထွန်းထွန်းသိမ့်ပါ